အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးပဲမင်္ဂလာပါအဲကျွန်တော်တို့အခု Super Sunday မှာပွဲကြီးပွဲကောင်းအနေနဲ့အတူတစ်ဖက်ကလည်း La Liga ပွဲစဉ်ကစားတယ်တစ်ဖက်က Bundesliga အပါအဝင်ဒါ Italy က Milan Derby ပွဲစဉ်လည်းကစားတယ်ဆိုတော့ Manchester City နဲ့ Arsenal ကတော့တစ်ဖက်ထံ6စီတေးကြလို့ Brighton နဲ့ Forest လည်းတေးကြတယ်ဆိုဒီနေ့ကတေးပွဲတွေများတဲ့အထက်မှာ Milan Derby ရဲ့နောက်ဘာစီလိုနာအသင်းနဲ့ Villarreal ကလည်းလက်ရှိမှာအဆင့်3ရောက်နေပြီးတော့ Barcelona ကတော့လက်ရှိမှာဇာတ်တင်မှာရောက်နေတယ်။မနေ့က Real Madrid နိုင်တဲ့အတွက်ကြောင့်သူကပြန်ပြီးတော့ respond လုပ်ရမယ်။တစ်ဖက်က German ပွဲတွေလည်းရှိတယ် Leverkusen အပါအဝင်ပေါ့လေ။ပွဲကြီးပွဲကောင်းတွေရှိတဲ့ချိန်မှာ Hansi Flick ရဲ့အသင်းကဒါတော်တော်တော့ချီးကျူးကြာကောင်းတယ်။ဒါဘာလို့လဲဆိုတော့လုံးဝကိုလူမရှိတဲ့ဂျားတွေကနေသူတို့အဝေးကွင်းမှာ Villarreal ဆိုတာကဒီ Luis Enrique လက်ထက်မှာရောဒါတစ်ဖက်ကဒီ Tito Vinicius လက်ထက်မှာ Tata Martino အပါဝင်ဒါ Ernesto Valverde နဲ့ဘယ်နည်းပြလက်ထက်ဖြစ်ဖြစ် Villarreal ကတကယ်ခတ်တဲ့အသင်းသူပြင် Barcelona အမြဲယုံကန်ရတဲ့အသင်းဒီအသင်းကို Hansi Flick အသင်းကလူမစုံတဲ့ဂျာကနေကိုပြက်ချေပြက်နဲ့ကိုအနိုင်ရပြီးတော့သူတို့ La Liga မှာ9ပွဲဆက်တိုက်9ပွဲရတယ်ဒါ Barcelona အသင်းကအခုဒီနေ့ပွဲမှာ Lewandowski ဒါ Penalty မွင်းလို့ဒါ Hat Trick မရတာတကယ်ဆိုရင်သူပါဝင် Chance တွေတော့လမင်းရမရဲ့ဖန်တီးပွားလည်းတော်တော်လေးကောင်းတယ် Barcelona ကအခုဒီနေ့ပွဲမှာLewandowski ရဲ့ yama ရဲ့ Rafinha ရဲ့ထားပြီးတော့ Eric Garcia ကို defensive မှာထားပြီးတော့ Pedri နဲ့ဒါ Pablo Torre ဆိုတဲ့ chart တွေဒီကစားမလေးကဟိုပြီးခဲ့တဲ့ရပိုင်ကမှစပြီးတော့နေရာရလာတဲ့အချိန်မှာအခုလူမရှိတဲ့ကြားကရတယ် Barcelona ကဒီကစားမလေးကိုသုံးရင်သူလဲခြေစွမ်းပြတယ်ဒါဒီနေ့ပွဲမှာတော့ဒါ Cancelo Inigo Martinez ကေ Dominguez ကေ Conte ရဲ့ဒါဒီတစ်ဖက်က Gerard Martin ရဲ့တော်တော်အပြောင်းလဲနော်ဒါဒီကျဲပါမှာ Mar Andre Ter Stegen ကပထမပိုင်းမှာနာသွားလို့ဒါဒီညမှာ Inaki Pina ဝင်ကစားတယ်ဒုတိယပိုင်းမှာ Paul Victor Casado အပါဝင်ကဘာစီလို့ဘာလို့ဆိုတော့ဇက်တိုက်ပွဲတွေကစားရတဲ့အကြောင်းတချို့ကစားမတွေကိုလည်း Hansi Flick က rotate လုပ်တယ် Villarreal အသင်းက Barcelona ကိုပွဲစားမှာ pressure တွေပေးတာပံပေမဲ့ Lewandowski ကိုနှစ်ကိုပေးလိုက်ရပြီးနောက်ပိုင်းကပွဲကလုံးဝ different game ဖြစ်ပြီးတော့ Barcelona ကတပွဲလုံးကိုစုံမှုသွားခဲ့တာတော့မိနစ်20မှာ Robert Lewandowski တွင်းသွားတယ်အဲဒီလုံးကတော့နည်းနည်းကန်ကောင်းတာလည်းပါတယ်သူ area ထဲမှာပဲကန်သွင်းသွားတယ်ဒါပေမဲ့ဒုတိယပိုင်းဒီပထမပိုင်း35မိနစ်မှာတွင်းလိုက်တဲ့အလုံးစုတော်တော်ကောင်းတယ်အဲ့ဒါက bicycle ပေါ့လေဟိုဘက်ကရမားပို့လိုက်တဲ့ cross ကိုကောင်းတိုက်ချပေးတာအဲ့ far post မှာဘယ်သူလဲမသိဘူးကောင်းတိုက်ချပေးတဲ့အချွန်ကို Lewandowski ကကန်ကောင်းစွာနဲ့ပဲ bicycle နဲ့နောက်ပြန်ခစ်ပြီးတော့ဒါဘယ်လိုပြောမလဲအနိုင်ကိုထားထပ်သွင်းလိုက်တယ်အဲ့မှာ 2-0 ဖြစ်သွားပြီးတော့မှ Barcelona ဟာ dominate လုပ်လိုက်တယ်အဲ့နောက်ပိုင်းမှာ Villarreal က IOC Perez က Nicolas Pepe ဖန်တီးပေးတာကနေဒါတကူးပြန်ချီလို့ 1-1 2-1 ဖြစ်သွားပေမဲ့ Villarreal ကိုယ်တိုင်လည်းဒီနေ့ပွဲမှာဖန်ဒီ offside ဖြစ်သွားတယ်သွင်းကို2ဂိုးလောက်ရှိတယ်သူလည်းတကယ်တော့အဲ့ပွဲကတော်တော်ကောင်းတဲ့ပွဲပြသူကပွဲကအကျိတ်နေနေတော်တော်ကစားကပြီးတော့မှ Barcelona ကဒါ58မိနစ်မှာ Pablo Torre ပေါ့လေဒီ chart လေးကအစောပိုင်းကတကူးဖန်တီးထားပြီးသားအဲ့တော့ဒီသူကလိုက်တဲ့လုံက slide deflect ဖြစ်ပြီးတော့ဒါ Barcelona ကစပြီး 3-1 ဖြစ်တယ်အဲ့မှာသူတို့တကူးပြန်သွင်းသွင်းတဲ့ Villarreal က 3-2 ဖြစ်တယ်ဒါပေမဲ့ offside ဖြစ်သွားလို့ကြောင့်ဒါ Barcelona ဥဆောင်နေပြီးတော့မှ Rafinha ရဲ့သွင်းကိုနှစ်ကောတကယ်ကောင်းတယ်ခွန်ဆက်လေးမိနစ်မှာလှမ်းကလိုက်တဲ့လုံ slide deflect ဖြစ်သွားတယ်ဂိုးသွားတယ်83မှာရမားပို့တဲ့ cross ဒီ cross ကတော့တော်တော်သဘောကျတယ်တကယ်ကိုတော့ quality ပြည့်တဲ့ cross နဲ့ရမားပို့လိုက်တာကနေ Barcelona ကဒီ Rafinha တလုံးထပ်သွင်းလို့5-1 နဲ့နိုင်သွားတယ်ဆိုတော့အခု Barcelona ဟာ La Liga မှာဒါကစားပီးသမျှပွဲတိုင်းကိုအနိုင်ရထားပြီးတော့အခုပြိုင်ပွဲဆုံးအဲပြိုင်ပွဲမှာ10မှတ်ဒါ18မှတ်ထိရပြီးတော့တကယ်ပုံစံကောင်းကိုပြသထားတယ်ဆိုတော့ဟိုတနေ့က Real Madrid နိုင်တာကိုသူတို့ကပြန်ပြီး respond လုပ်တယ် Atletico Madrid ကတော့ Rayo Vallecano ရဲ့အဝေးကွင်းမှာဥဆောင်ကိုပေးရတာကိုခေါနာကလကပြန်ချေခဲ့ပေမဲ့တစ်ဖက်တကိုးစီနဲ့တည်ချလို့တီကိုကအမှတ်ညော့သွားတယ်ဆိုတော့အခု La Liga မှာ6ပွဲပြီးမှ Barcelona က18မှတ် Real Madrid က14မှတ်Athletic Club က13မှတ် Atletico Madrid က12မှတ်ရပြီ Villarreal က17မှတ်ရှိတယ်အခု Robert Lewandowski ကတော့အခု La Liga မှာဂိုးအများဆုံးတွင်းထားသူဖြစ်ပေါ်လေသူတို့က6ဂိုးတွင်းထားတယ် Rafinha က5ဂိုးတွင်းပြီးတော့ Yamal ကတော့ဖန်တီးမှု4ဂိုးပြစ်ထားတာပေါ့လေဆိုတော့ဖန်တီးမှု5ဂိုးနဲ့သူကအများဆုံးလုပ်ထားတယ်တစ်ဖက်က Italy Serie A မှာ Milan Derby မှာနီးပြ Fonseca က pressure တွေများပြီးထုတ်ခံရမယ်ဆိုတဲ့အချိန်ကြားမှာ Inter Milan ကိုသူတို့နိုင်သွားတယ်ဒါ AC Inter Milan ကိုအိမ်ကွင်းဖြစ်ထားခံရတဲ့အချိန်မှာ AC Milan အသင်းကChristian Pulisic တကူအတွင်းနဲ့ Inter Milan ကဒီမာကိုတလုံးပထမပိုင်းမှာပြန်ချေပေမဲ့ပွဲပြီးကနေကြမှာ Gabbia ကအနိုင်ကိုတွင်းသွားလို့ Inter Milan အသင်းကို AC Milan ကနိုင်လို့ဒါ Fonseca လည်း pressure နည်းနည်းလျော့သွားတယ် Roma ကတော့ PR တွေကြားကနေဒီ Daniel De Rossi ကိုထုတ်ပြီးတဲ့နောက်ပိုင်းမှာသူတို့အိမ်ကွင်းမှာ 3-0 နဲ့ဒါ Udinese ကိုနိုင်လို့ Fiorentina ကလည်း Lazio ကိုနိုင်တယ် Bundesliga မှာတော့ Leverkusen ကဒီ Wolfsburg ကိုနော်သူတို့ရထုံးစံတိုင်းဒါ 3-2 နဲ့ရှုံးနေတာပထမပိုင်းမှာအရာကိုရအောင်လိုက်ပြီးတော့ Leverkusen က 4-3 နဲ့မှနိုင်သွားတယ်ဒါပွဲပြီးကန်ဒီမှာပဲဒါဘယ်လိုပြောမလဲဆိုတော့ဒါ Leverkusen အသင်းတော်အနိုင်ကိုကိုတော့ Boniface က93မိနစ်မှာနောက်ထပ်တစ်ခါအနိုင်ကိုသွင်းပြီးတော့ Leverkusen နိုင်ဖို့ရပြီးတော့ Dortmund ကိုပြန်ရှုံးပြီးတော့ဟိုဘက်က
မာစီကတော့အဝေးကွန်မှာခြေစွမ်းပြပြီးလီယွန်ကိုနိုင်သွားတယ်ဒါကတော့မနီညာကစားခဲ့တဲ့ပွဲပေါ့လေဒါဘာဆိုနာကတော့6ပွဲကစား6ပွဲနိုင်ပြီးတော့ဒါလာလီဂါမှာနိုင်ပွဲဆက်နေပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်